အားလုံးမင်္ဂလာပါကျွန်တော်ဒုတိယပိုင်းနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီခါလဲကျွန်တော်ကတော့ဗီဒီယိုကင်မရာအကြောင်းပဲဆက်ပြီးတော့ပြောပြတော့မှာပဲဖြစ်ပါတယ်ရှင်းတစ်ခေါက်တော့ကျွန်တော်ပြောပြတဲ့ကင်မရာလေးကတော့အိတ်ဆောင်ကင်မရာလို့ခေါ်ရပါတော့ပျော်ရွှင်သုံးတဲ့ကင်မရာလေးအခုတစ်ခေါက်ပြောပြပြီးမှကျွန်တော်တို့လုံးဝဘယ်လိုပြောမလဲ production ပုံစံနဲ့လို့ကင်မရာအကြီးကြီးပြီးတော့မှရတဲ့ feeling မျိုးရစင်မဲ့ကင်မရာတစ်လုံးအကြောင်းပဲကျွန်တော်ပြောပြပြီးမှာပါအဲ့ကင်မရာလေးကတော့ Sony ကထုတ်တဲ့ကင်မရာပါပဲကျွန်တော်တို့ Sony crazy ပေါ့နော်ဒါပေမဲ့အခုလောဆိုတော့ Canon သုံးလာပါတယ်ကြည့်ထားပါအဲ့တော့ Sony ကထုတ်တဲ့ MC 2500 အမှန်တကယ်က MC 2000 ပါ2500မဟုတ်ပါခင်ဗျကျွန်တော်မှပြောမိသွားတာပါဗီဒီယိုကင်မရာလေးကိုကျွန်တော်ဒီနေ့ပြောပြပြမှာဖြစ်ပါတယ်ထားထားဒါတော့ကျွန်တော်ဒုတိယမြောက်ဝယ်ခဲ့တဲ့ကင်မရာပဲဖြစ်ပါတယ်ကျွန်တော်ဇက်ကားကြီးရိုက်ရတာမျိုးဝါနာပိုင်းလို့ဖြစ်တဲ့အတွက်ပေါ့နော်ကင်မရာကြီးတွေနဲ့ရိုက်ရတာမျိုးကျွန်တော်ပို့ပြီးတော့မှသဘောကျပါတယ် my personally ပါ okay အဲ့တော့ဒီကင်မရာအကြောင်းကျွန်တော်လည်းပြောပြမယ်နော်ဒီကောင်ကျတော့ body ကကင်မရာကြီးတော့ကြီးရမှာနော် weight ကတော့တိတ်မလေးပါဘူးပော့ပော့ထဲမှာပါပဲဒါပေမဲ့ကြာကြာရရင်တော့လက်ညောင်းပါတယ်ဒီကောင်ကတော့ကျွန်တော် megapixel ကတော့ 7.1 megapixel ပဲပါပါမယ် zoom ကတော့12ဆရပါပဲနော်ဒါတော့ optical zoom ပါကျွန်တော်တို့ digital zoom ဆိုလို့ရှင်တော့160ဒီရပါတယ် okay ဒီကောင်ကရှေ့ကကျွန်တော်တို့ကင်မရာအသေးလေးနဲ့မတူတဲ့အချက်ကဘာလဲလို့မေးလို့ရှင် shot cam mic ပါလာပဲဖြစ်ပါတယ်အဲဒီကောင် shot cam mic ပါလာဖြစ်တဲ့အတွက်ကျွန်တော်တို့ shot cam mic နဲ့လည်းသုံးရသလိုဥမာအခုကျွန်တော်တို့တန်ဖန်းနေတာဟာပေါ့ဒီလို wireless mic နဲ့လည်းတွဲသုံးမယ်ဆိုလည်းသုံးလို့ရပါတယ်ဒါကတော့ဒီကင်မရာအသာချက်ပေါ့နော်ပြီးတော့ဒီမှာကကျွန်တော်နောက်ထပ်တစ်ခုကဘာလဲဆိုရင် view finder လေးပါလာပါတယ်နေပူတဲ့ခါလေးပါရင်မှကျွန်တော်တို့ဒါမျက်လုံးလေးနဲ့ဒါပေါ့နော် view finder လေးလန့်ကြည့်ပြီးတော့မှရှက်လို့ရပါပါတယ်ပြီးတော့ရှေ့ကကင်မရာလို့ပါပဲဘာမှမထူးခြားပါဘာလဲဆိုတော့ stabilizer ပါပြီးသားပါကိုကလက်လုံနေလဲကင်မရာကတော့ညင်နေသေးပါပဲ zoom နေဆွဲတာကတော့တွန်းတဲ့နေရာတော့ပြီးပြီးသားပါတယ်ဒီမှာလဲ zoom ဆွဲလို့ရတယ်ပြီးတော့ကျွန်တော်ဒီအပေါ်ရိုက်မယ်ဆိုလဲဒီပုံမှာလဲ zoom ဆွဲတဲ့ခလုတ်လေးပါပါတယ် zoom တိုးချက်လေးပေါ့ပြီးဒီကင်မရာကကင်မရာပါ SD card ထည့်ပြီးတော့မှ memory card ထည့်ပြီးတော့မှရှက်လို့လေရပါတယ်ဒီလို core memory card ကစီးကြည့်လို့မဝယ်ဘူးမရိုက်သေးဘူးဆိုလဲဒီကင်မရာမှာ original memory ပါပြီးသားပါပြီးတော့ကျွန်တော်တို့ဒီမှာ focus ကိုလည်း manual change လို့ရပါတယ်ဒီမှာခလုတ်ကတော့လေးခုပြပေးထားရပါတော့ဒါလေးကဘာဖြစ်မလဲဆိုတော့ကျွန်တော်တို့မှာ intelligent auto ပေါ့ဒါကြတော့ကျွန်တော်တို့အလင်းတွေ ISO တွေဘာတွေသူက auto change ပေးပါဒါကတော့ manual change မှာပါတော့ဒါတော့ဒါ focus ဒီ manual change မှာဆိုဒီ manual နဲ့ပြီးတော့ဒါနဲ့ focus change လို့ရတယ်ပြတော့ mode ပေါ့နော် mode ကတော့ဒါရိုက်တဲ့ကိုရိုက်ချင်တဲ့ mode ကိုဒါကိုပြောင်းတာပါနော်ပြဒါကတော့ကျွန်တော်ပုံနဲ့ပြင်ကြည့်ရပါ okay ဒါကတော့ဒီမှာပါတဲ့ခလုတ်လေးမျိုးကြောင်းဖြစ်ပါတယ်ပြဒီကင်မရာမှာနောက်ထပ်ပါပါလဲလို့မြင်ကျွန်တော်ဒီမှာ HDMI တွဲလို့ရတဲ့အပေါက်ပါမယ်နောက်ထပ်ကျွန်တော်ဒီကွန်ပျူတာနဲ့ join ပြီးတော့မှဗီဒီယိုတွေပြန်ကူးလို့ရမယ့်အပေါက်တစ်ပေါက်ပါပါမယ်နော်ဒီခလုတ်ပါလေးပါဒီနာမည်လည်းကျွန်တော်မပြောတော့တော့တောင်းမှန်ပါလေဗျာဒါကတော့ SD card ထည့်နေရလေးပါokay ဒီမှာကျွန်တော် memory card ဒီမှာထည့်ပြီးတော့မှရရပါတယ်เนาะသူ့ရဲ့တက်ခဲကကျတော့ဒီလိုတက်ခဲလေးသုံးပါပါသူကတော့တက်ခဲကတော့သူကအသွင်းပေးရပါတယ်တခါရဲ့သွင်းပြီးလို့ရှိရင်အနည်းဆုံး၄နိုင်လောက်ထိရိုက်လို့ရပါတယ်ခင်ဗျဒါကျွန်တော်လက်တွေ့ပါเนาะ okay ဒီကင်မရာကျွန်တော်တနစ်ကျော်ပါပြီသုံးခဲ့တာပါဒါဆိုကျွန်တော်တို့ဒီကင်မရာမှာ power ဖွင့်လာကြတယ်ဘယ်နှဖွင့်လဲဆိုတော့ဒီမှာဒီကဖွင့်ရတာပါအဲဒီခလုတ်လေးရှိရဲ့ဒီမှာအစိမ်းရောင်ပူလို့ရှိရဲ့အဲအစိမ်းရောင်လေးကိုကျွန်တော်နေတယ်နေပြီးတော့မှအပေါ်ဒါဆိုပါပွင့်ပါပြီနော် okay ဒါဆိုဒီမှာကြည့်လို့ရပါပြီကျွန်တော်ဒီမှာ zoom ဆွဲတဲ့ခလုတ်ကဒီမှာတစ်ခုပါတယ်နော်သူက160ဆဆွဲလို့ရတယ်ပေါ့160ဆဒါကတော့ဒီအပေါ်ကနေတဲ့ခလုတ်ကကျတော့ zoom ဆွဲရင်သူကငြိမ့်တယ် slow motion ပဲသွားတယ်ဒါမှမဟုတ်ကိုကအမြန် zoom ဆွဲချင်တယ်ဆိုလို့ရှင်တော့ဒီဘက်ပြန်နောက်တစ်ခလုတ်ပါပါသေးတယ်ဒါ zoom ဆွဲတဲ့ခလုတ်ပြပါမယ်။ဒါဆိုအမြန်ဆွဲပါမယ်။ဒါဆိုအမြန်ဆွဲပါမယ်နော်။ okay ကျွန်တော်ရိုက်မယ်ဆိုလို့ u ရှင်းရှင်းလေးပါပဲ။ဒီခလုတ်ကိုနှိပ်မယ်။ဒါဆို record ဖြစ်ပါတယ်။အခုကျွန်တော်ကင်မရာမကတ်မထည့်ထားပါဘူး။ဒါပေမဲ့ record တန်းဖြစ်ပါတယ်။ဒီလေးပြနေတာဒါပတိအားနေတာပြနေတာပါ။ okay ပါ။ညလမ်းမသိခင်ဗျ။အခုစတာ record တန်းဖြစ်ပါပြီ။ record ပါ။တန်း record ဖြစ်ပါတယ်။ဘာလို့ internet storage ပါပြီးသားမလို့ပါ Okay ဘာပြောပါပြောချင်တာကတော့ဒီကင်မရာကိုဝယ်သုံးပြီးတော့မှရိုက်ချင်တယ်တကယ်အဲ့လိုမျိုး production ပုံစံအကြီးကြီးတွေရိုက်ချင်တယ်ဆိုလို့ရှိရင်ရောဒီကင်မရာမျိုးကိုဝယ်သင့်လားလို့မေးလို့ရှိရင်ဝယ်သင့်ပါတယ်ဒါပေမဲ့ model မျက်နှာကျွန်တော်ဝယ်စီချင်ပါတယ်
MC 2500 လောက်ကင်မရာမျိုးကျွန်တော်ဝယ်သုံးစီရှင်ပါတယ်။အဲကောင်လေးအခုဆိုတော့အစ်စ်တော့မထွက်တော့ဘူးဒါပေမဲ့ကျွန်တော်တို့ဒီမှာပြန်ရောင်းတဲ့ထက်မှာပြန်ရှာမယ်ဆိုလို့ရှင်တော့9သိန်းကနေ10သိန်းကြာအဲ့လောက်ကြာထဲမှာရှိရလို့တော့ကျွန်တော်တွေးမိပါတယ်။ဒီအားတော့မော်ဒယ်နဲ့နေပါပါဘီ MC 2000ဆိုတော့โอเค Okay ဒီကင်မရာလေးကြောင်းတော့ဒီလောက်ပါပဲခင်ဗျ။အဲ့ဆိုရင်ကျွန်တော်တို့ movie တွေ short film တွေရိုက်ရှင်တဲ့လူတွေကကင်မရာအသေးသေးသုံးမယ်အကြီးသုံးမယ်ဆိုလို့ရှင်ဒီလိုကင်မရာတွေထဲကရွေးတင်လာလို့မေးလို့ရှင်လဲကျွန်တော်ကတော့ recommend အနေနဲ့ကတော့ပေးပါတယ်ရွေးတင်ရွေးလို့ရပါတယ်ပေါ့ဒါပေမဲ့ဒီကင်မရာတွေရွေးမယ်ဆိုလို့ရှင်တော့တခုတော့ပြောချင်တာပါတော့အလုတ်ရှုပ်ပါမယ်အားနေချက်တခုတော့ရှိမယ်ဖုန်းနဲ့အတက်တဲ့ခါကျလို့ရှင် file size တွေအရင်ကြီးပါမယ်အတက်ချက်ချက်အဲ့ဒီချက်ကတော့ရှိရပါတော့။ဒါကြတော့ကျွန်တော်တို့ဗီဒီယိုအက်ဒစ်မယ်ဆိုလို့ရှိရင်အခုမှကျွန်တော်ဒီဟောပါတော့ကွန်ပျူတာတော့ဘာလို့အန်မြူနဲ့အက်ဒစ်တာကတော့ပို့ပြီးတော့မှအဆင်ပြေပါလိမ့်မယ်။ Okay ဒါဒီကင်မရာလေးချောင်းပါပဲခင်ဗျ။ Okay နောက်ထပ်ကျွန်တော်ဗာကင်မရာလေးထပ်ပြီးသုံးဖြစ်သေးလဲဆိုတာလေးကိုနောက်တစ်ပိုင်းမှာဆက်ပြီးကြည့်ရအောင်။ Bye bye ဒီနေ့တော့ဆက်ပါရစေ။